ကျွန်တော်ယူဆချက်ပေါ့ကျွန်တော်ဒီချာတော့ဖတ်ဘူးပေါ့မကူဘူးလို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ပါဆရာသူရဲ့ဝင်နေဟာကတော့ကျွန်တော်အသက်ရှူလမ်းကြောင်းနေကျွန်တော်ဝင်တာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာအသက်ရှူလမ်းကြောင်းဝင်နေမြူကက်မက်ဘရိန်နေရာတွေဝင်နေပေါ့ဟုတ်ကဲ့ပါဆရာမြူကက်မက်ဘရိန်တွေကဝင်တာဖြစ်တဲ့ကြောင့်မလို့အဲကြောင့်မို့မျက်စိတို့နှာခေါင်းတို့ပါးစပ်တို့မ
ဒီကျွန်တော်ဒီဇဝဲတွေပေါ်မှာပြန်သွားတယ်ပြန်သွားတဲ့အတွက်ကြောင့်မလို့ကျွန်တော်ကအဲ့ဒါကိုသွားထိမိတယ်လူကထိမိနောက်ကိုပစားထိတဲ့ခါမှာယောဂပုံဝင်သွားတယ်အဲကြောင့်ကျွန်တော်လက်ရှိခိုင်းတယ်ဆိုတော့ပြောတယ်ချောင်းဆိုးမယ်ဆိုရင်ယောဂမပြောင်းလို့ဘာမှမရှိရင်တကောက်ဝေးနဲ့ကျွန်တော်ပိတ်ပြီးဆိုပါ လက်ကိုလက်ကင်ပေါ်နဲ့ဆိုပါတ슈နဲ့ထပ်ပြီးဆိုပါပေါ့ဘာကြောင့်လဲဆိုချောင်းဆိုးလိုက်ပြီးဆိုလို့ယောဂရှိတဲ့ချောင်းဆိုးလိုက်ယောဂပူပြန့်သွားပြီဆိုရင်အဲ့ဒီပူပြန့်သွားတဲ့အမုံဝါးထဲမှာလေထဲမှာယောဂပူက၃နိုင်အထိနေနိုင်တယ်ရေ၃နိုင်အကြောင်းလေထဲမှာ၃နိုင်အထိနေနိုင်တယ်ကျွန်တော်ကကျွန်တော်ဒီဇပွဲပြင်းနေပေါ်မှာ ကပ်ဘုတ်တွေဇပွဲပြင်းပေါ်မှာညာဆိုရင်ကျွန်တော်23နိုင်အထိကျွန်တော်နေနိုင်တယ်ကျွန်တော်ပလတ်စတစ်လိုဟာမျိုးတော့တမဏိလိုဟာမျိုးအဲ့လိုမျက်နှာပြင်မှာဆိုလို့ရှိရင်တူတူ 3D နေနေနေကျွန်တော်တို့ဇပွဲတွေပါတယ်တန်ဇပွဲတွေပါတယ်ပေါ့နော်စတိန်လက်စ်စီးတွေပါတယ်မှာဆိုရင်အနည်းဆုံး20လေးနိုင်နေနေတယ်ကျွန်တော်ဒါတိထားလို့ရတယ်အဲအကြောင်းမလို့ဘယ်ဟာဘယ်မျက်နှာသွားကြိုက်ပြီးရင်ကြိုက်ပြီးတာနဲ့လက်စေးတာဒီစိတ်ချအစို့ဟုတ်ကဲ့လက်စေးတာဒီကျွန်တော်အတင့်တော်ဆုံးအဲအကြောင်းလက်စေးတာကိုဆက်လာပြောလို့ဟိုကံစင်းကိုကျွန်တော်ဒီလောက်ကျွန်တော်တို့အထပ်ထပ်ကကျွန
CFAM, caring for well-being.